လာမယ့်နိုဝင်ဘာလအတွင်းပြည်내နဲ့တိုင်းဒေသကြီးအားလုံးမှာအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပနိုင်ဖို့အတွက်အစိုးရအဖွဲ့ NCA စာချုပ်လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့တွေနဲ့လက်မှတ်မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့တွေနိုင်ငံရေးပါတီတွေဒီကနေ့မှာတတိယနေ့ဖြစ် NRBC ရုံးမှာဆွေးနွေးနေကြပါတယ်။နိုင်ငံတော်လုံခြုံရေးကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာပြန်လည်ပေါင်းစည်းခြင်းကိစ္စတွေရလွှဲရင်ကျန်တဲ့ခန္ဓာတွေအားလုံးကိုပြည်내နဲ့တိုင်းဒေသကြီးအားလုံးမှာဆွေးနွေးမယ်လို့ SND အောက်မှာဆွေးနွေးရင်ဒီထက်ပိုလျှောက်ထွေးသွားမှာပေါ့ဒါကဂုဏ်ရုံကြည်မှုကိစ္စပါလေအမျိုးသားဆင့်နိုင်ငံရေးကိုလောလောဆယ်ရောက်သွားနိုင်တဲ့ issue ကတော့ဖြစ်ခုနှစ်ခုပဲရှိပါလိမ့်မယ်အမျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲတွေတက်ရောက်နိုင်ဖို့ NCA စာချုပ်မှာလက်မှတ်ရေးထိုးရမယ်လို့သတ်မှတ်ထားတဲ့အတွက်လောလောဆယ်လက်မှတ်မထိုးရသေးတဲ့အဖွဲ့တွေအနေနဲ့လက်ရှိအခြေအနေမှာတက်ရောက်ဖို့မဖြစ်နိုင်ဘူးလို့သိရပါတယ် UNFC ကိုစားပြုတက်ရောက်တဲ့DBN အဖွဲ့ကတော့NCA လက်မှတ်ထိုးဖို့တောင်းဆိုထားတဲ့အချက်၈ချက်ကိုလက်ခံမှဖြစ်မယ်လို့ပြောပါတယ်။ဒါကြောင့်တနင်္ဂနွေလုံးအတိုင်းအတာနဲ့ပထမဆုံးချိန်ကျင်းပမယ့်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကို NCA လက်မှတ်မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့တွေတက်ရောက်ဖို့မရှိဘူးလို့သိရပါတယ်။UPDJC အဖွဲ့ဝင် CNF ကောင်းဆောင်သူဖြစ်တဲ့ဒေါက်တာစလိုင်းလျံမုံစာခေါင်ကတော့ ထူးဆီးဆင်းပြီးတော့တိုက်ပွဲတွေဖန်တီးနေတဲ့ဟာတွေကတော့ရက်တန့်ကရက်ပေးဖို့ကျွန်တော်တို့အနေနဲ့မေတ္တာရက်ခံချင်ပါတယ်။ဒါကျွန်တော်မီဒီယာတွေကနေတရှင်းဟိုတပီလုံးပြည်သူလူထုတရားလုံးပြီးတော့နိုင်ငံတော်အစိုးရလွှတ်တော်တက်မတော်အားလုံးကိုကျွန်တော်မေတ္တာရက်ခံချင်ပေးဖြစ်ပါတယ်။ဒီလိုကျွန်တော်တို့ငင်းချမ်းရေးကုလူလာတဲ့ဆိုပြီးတော့သူတို့အနေနဲ့လည်းပဲလူလူလာလာနဲ့၂၀တရာစုပြည်လုံးက
ဖွဲ့လိုက်လာပြီးတော့ဒီမှာအစီဝေးလာတက်ပါတယ်သူတို့စီဝေးလာတက်တယ်ဆိုတဲ့ဟာကြီးကဘာပြတ်လဲဆိုတော့သူတို့လည်းပဲဒီငင်းချမ်းပြည့်စင်မှာပါချင်တယ်ဒီငင်းချမ်းပြည့်စင်ကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်မှာပဲအောင်မြင်မယ်အနည်းချုပ်စေကြပြီဖြစ်တဲ့ between ရှိချုပ်ငင်းဖို့အတွက်ကျွန်တော်တို့အားလုံးဝိုင်းပြီးတော့လှုပ်ဖို့လိုအပ်တယ်ဆိုတဲ့ဟာကိုသူတို့လာပြီးတော့တည်တည်ပြတာပဲဖြစ်ပါတယ်NCA မထိုးရသေးတဲ့အဖွဲ့အစည်းနဲ့ပြည်ထောင်စုငင်းချင်းကော်မရှင်တို့လာမဲ့နိုဝင်ဘာလဆန်းပိုင်းမှာထပ်မံတွေ့ဆုံဖို့ရှိပြီးအပြည့်ရဲ့လက်မှတ်ရေးထိုးရေးပါဝင်အမျိုးသားဆက်နိုင်ငံရေးဆွေးနွေးပွဲတွေကိုဘယ်လိုပုံစံနဲ့တက်ရောက်နိုင်မလဲဆိုတဲ့နည်းလမ်းတွေကိုဆွေးနွေးဖို့ရှိပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့ UPDJC အဖွဲ့ဝင်တွေလာမဲ့အောက်တိုဘာ28ရက်နေ့မှာနေပြည်တော်မှာတွေ့ဆုံဖို့ရှိပြီးလက်ရှိသဘောတူထားတဲ့အချက်တွေကိုအတည်ပြုဆွေးနွေးမယ်လို့သိရပါတယ်။ပြည်ထောင်စုငင်းချင်းကော်မရှင်အဖွဲ့ဝင်ဦးလာမောင်ရွှေကအမျိုးသားဆက်နိုင်ငံရေးဆွေးနွေးပွဲတွေကိုတက်ရောက်နိုင်ဖို့ DBN အဖွဲ့နဲ့ဆက်လက်ဆွေးနွေးမယ်လို့ပြောပါတယ်။အခုလည်းကျွန်တော်သဘောတူထားတာတွေကတော့အလုပ်ဖွဲ့ကနေပြီးတော့ကုတ်တော့ contact တွေရှင်းပြမယ် GMC ကကျွန်တော်ရှင်းပြမယ်လို့ထားတာ။ပြီးရင်တော့ဒီငင်းချင်းကော်မရှင်နဲ့ဆရာတမျိုးဦးဆောင်တဲ့အဖွဲ့နဲ့ဆရာခူးတယ်တို့လည်းပြန်ဆွေးနွေးဖို့ဆိုတာလည်းချင်းဆိုထားတာဖြစ်တဲ့အတွက်အဲ့လိုမျိုးကျွန်တော်တို့မကြာခဏဆွေးနွေးတာကနီးလန်းရှာပြီးတော့ဒီ prefect ကိုရှော့ချပြန်နောက်ပိုင်းမှာရက်ဆိုင်နိုင်မယ်နောက် NCA ထိုးနိုင်မယ်အားလုံးဆက်သွားနိုင်မယ်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့ဘက်ကတော့အများကြီးကျွန်တော်တို့ပြောလင်းထားတဲ့လိုပဲရှင်းပြပါမယ်။ဒီနေ့အထိဆွေးနွေးခဲ့တဲ့အချက်တွေအရနိုင်ငံရေးမူပေါင်းပြန်လည်သုံးသပ်ခြင်းနဲ့မျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေဘယ်လိုပုံစံကျင်းပမလဲဆိုတာအားလုံးနှီးပါပြီးစီးပြီးလို့လည်းသိရပါဗျ။အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုပြည်내နဲ့တိုင်းဒေသကြီးအားလုံးမှာလူမျိုးစုအလိုက်ဒေသအလိုက်ဆွေးနွေးသားမှာဖြစ်ပြီးအစိုးရနဲ့တပ်မတော်ကကိုယ်စားလှယ်တွေတရားဝင်နိုင်ငံရေးပါတီအားလုံးအရက်ဖက်လူမှုအဖွဲ့အစည်းတွေအပြည့်ရဲ့လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဥဆောင်ကျင်းပမယ်လို့သိရပါတယ်ခင်ဗျာ။